ဖတ်ဖို့ကောင်းတန့်အတံဖိုင်အမှတ်ကိုအတံဖိုင်တင်ပေးရတဲ့ရေချက်ကတော့တချို့သောသမီးလေးတွေဟာဘဝရဲ့မွန်းကျမှုတွေအခက်အခဲပြဿနာတွေကြောင့်စိတ်ပြတ်အားငယ်နေတာမျိုးကြုံနေတဲ့အခါအဖေနဲ့အတူနေရလို့ဝေးကွာနေတဲ့အခါမျိုးမှာအလွမ်းစိတ်တွေပြေးပါစေအားငယ်မှုတွေပြေးပါစေအဖေတယောက်ကအနားမှာလာထိုင်ပြောသလိုမျိုးခံစားပြီးတော့သူ့ဘဝသူအာမန်တဲ့စိတ်အားတင်းနိုင်ပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဒီအတန်ဖန်လေးကိုတင်ပေးရခြင်းဖြစ်ပါတယ်။နားဆင်ကြည့်ပါဗျာ။သမီးလူရိုးဆိုတာသင်္ချိုင်းကုန်းမှာပဲရှိတယ်လို့တရားရောက်ကကိုယ့်ကိုလာပြောရင်မယုံလိုက်နဲ့နော်။သူ့ရဲ့ခံစားမှုတစ်ခုခုကြောင့်သူမြင်တဲ့ရှုထောင့်ကပြောနေတာအဲ့ဒါအမှန်မဟုတ်ဘူး။ရိုးသားဖြောင့်မတ်တဲ့တောသူတောင်သားတွေအမှန်တရားကိုရှာဖွေနေတဲ့ပညာရှိတွေတန်နေရာမှလွံ့မြောက်ရေးအတွက်ကြင့်ကြံအားထုတ်နေတဲ့သူတော်စင်တွေများကြီးအများကြီးရှိနေပါသေးတဲ့သမီးရဲ့အဲ့ဒီလိုလူတွေထဲမှာဖေဖေနဲ့သမီးလည်းအပါဝင်ဖြစ်အောင်ကြိုးစားကြရအောင်နော်သမီးများများပေးလေများများရလေပဲသမီးကစင်ရတော့ပေးเสียမှမရှိတာလို့ပြောမလို့လားသမီးမှာပေးနိုင်တာတွေအများကြီးရှိတယ်ဆိုတာမမိနဲ့သမီးရဲ့အပြုံးတွေအကျဉ်းနာစကားတွေမေတ္တာစေတနာတွေအားပေးကူညီမှုတွေလူတွေကိုပေးလိုက်စမ်းမှသမီးရဲ့ဖြော်ယူတဲ့ဖော်ယူတဲ့အပြုံးလေးဟာလူတွေကိုနာကြည်မုန်းကြီးနေသူအတွက်သက်သာရာရစေပါတယ်သမီးရဲ့အကျဉ်းနာစကားတစ်ခွန်းဟာစိတ်ပြည့်အားငယ်နေသူအတွက်အားစီတစ်ခွက်ပါကွယ်သမီးရဲ့တန့်စင်တဲ့စေတနာမေတ္တာတွေဟာပြပယ်ကံလူသားတွေအတွက်မျော်လင့်ချက်အလင်းအောင်ပါပဲ။သမီးရဲ့အားပေးကူညီမှုဟာလိုအပ်နေသူတွေကိုနလန်ထူစေနိုင်ပါတယ်။ကိုပေးနိုင်တာကိုမပေးပဲသူများပေးမှာကိုပဲထိုင်ဆောင်မနေနဲ့တော့။သမီးလေးစိတ်မောနေရမှာစိုးလို့ပါ။သမီးအောင်မြင်ခြင်းရဲ့လျှို့ဝှက်ချက်တစ်ခုတူတူတိတ်တိတ်ပြောပြရအောင်။ဘဝဆိုတာပြိုင်ပွဲပဲပြိုင်ပွဲမပြီးမချင်းမိမိရဲ့အကြံစီကျူပန်းအားထုတ်ဆောင်ရွက်ချက်တွေကိုဘယ်သူမှမပြောသင့်ဘူး။ဘာကြောင့်လဲဆိုတော့မအောင်မြင်ခင်ကြိုတင်ပြောခဲ့ရင်အပြိုင်ဆိုင်အဖြစ်အစီဟာအန္တာအနောက်ချက်တွေပေါ်လာတတ်တယ်လို့ကိုယ်ကိစ္စမအောင်မြင်ရင်လည်းအထင်သေးခဲ့ရစရာဖြစ်တတ်တယ်။ဒါကြောင့်လူဝဲအပ်တဲ့ကိစ္စကိုဘယ်သူမှမပြောပဲပြောရထားတာအကောင်းဆုံးပဲလို့သမီးကိုပြောချင်တယ်။ဖေဖေစကားကိုယုံကြည်နားထောင်ပါ။ဒါဟာအောင်မြင်ခြင်းပြုဝဲချက်တစ်ခုပဲ။သမီးလူတိုင်းအချစ်နဲ့မကင်းဘူး။ဒါပေမဲ့အဲ့ဒီအချစ်ကိုဘာသာပြန်မှားနေကြလို့အချစ်နဲ့ပတ်သက်ပြီးခံစားနေကြရတယ်။တချို့ဆိုဒီမှန်းချက်ဒီပြက်ဘဝတွေပြက်လွန်ပြီးပါဖြစ်ကြရတယ်။တယောက်ယောက်ကိုအရန်ချစ်တဲ့ချင်းပြီးဆွေဆွေလန်လန်တန်တန်တတာနဲ့တတ်တည်ခြင်းစိတ်တွေတော့အောက်တက်တယ်။မိကုလုံးနဲ့ကြားတဲ့ရောက်နေတဲ့သူလိုဘာမှမမြင်နိုင်တော့ဘူးဖြစ်သွားတယ်။အချိန်တစ်ခုကိုဖျက်ကျော်သွားတော့မှအချစ်နဲ့ပတ်သက်ပြီးသူရွတ်တုတ်ခဲ့တာပဲဆိုတာသဘောပေါက်နားလည်သွားတော့တယ်။သမီးလည်းအချစ်နဲ့ပတ်သက်ပြီးခံစားရွတ်တုတ်ခွင့်ရှိပါလေကွယ်။ယူခြင်းယူလိုက်ပါဒါပေမဲ့တတ်တည်ခြင်းလောက်အောင်တော့မယူလွတ်လိုက်ပါနဲ့နော်သမီးလေးကိုအနှိုင်းမဲ့ချစ်တဲ့ဖေဖေဒီအတံပိုင်းလေးကိုနားဆင်ရတဲ့သူတွေအတွေ့တစ်ခုအာမန်တစ်ခုရရှိလိမ့်မယ်လို့မျှော်လင့်ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်ဗျာ